ဘဝအတွက်သိရန်လိုအပ်သောကျွမ်းကျင်မှုများသင်ခန်းစာသစ်ကိုယ့်အကြောင်းကိုယ်လေ့လာသင်ယူခြင်းဘဝအတွက်သိရန်လိုအပ်သောကျွမ်းကျင်မှုများပုံမှန်အားဖြင့်ကျွန်တော်တို့မှာအင်္ဂလခနဲ့ရေလခပေးဆောင်မှုအလုပ်လျှောက်တတ်ခြင်းဒါမှမဟုတ်တငယ်ချင်းကောင်းရွေးချယ်မှုကိုကျွမ်းကျင်မှုများဟာအရေးကြီးသောစွမ်းရည်ဟုမထင်မှတ်ကြပါဘူးဆိုပါတော့လေဤအသည့်ပညာသည်ကျွန်တော်တို့မှာဘဝအတွက်နေ့စဉ်အထူးပင်အရ
ချင်မှုများကိုကိုကိုယ်တိုင်တယောက်တည်းဖွေရှာရမယ်လို့ကျွန်တော်ကျမတို့အထင်မှတ်ခဲ့ကြပါတယ်။တခါတည်းရန်မှာကျွန်တော်ကျမတို့မသိသေးသောအရာအများအားဖြင့်မျက်နှာသိငယ်မှုများခံစားခဲ့ရပါတယ်။ဒါကြောင့်ကျွန်တော်ကျမတို့တခါတလေဤစိုးရင်ပူပန်မှုများအဝေးကိုထွက်သွားရန်အလိုရှိကြပါတယ်။ဝန်နေစရာကောင်းတာကအင်္ဂလခနဲ့လက်စစ်အခချင်းငွေများရှောင်ရှားခြင်းဒါမှမဟုတ်နားလည်မှုလွဲမှားခြင်းနဲ့မသက်မသာအခြေအနေများကကျွန်တော်ကျမတို့ဘဝကိုပုံမူခက်ခဲစေပါတယ်။တင်မေးခဲ့မယ်ဆိုရင်အများအရွယ်ရောက်သောသူတွေအကူငြိတောင်းတဲ့နေရာမှာမရှက်ရင်ကောင်းသားလို့ဖြေခဲ့ကြပါလိမ့်မယ်လူတိုင်းကသူတို့ရဲ့နေအစဉ်လုပ်ငန်းများအကြောင်းသိယူရ၌အကူအညီလိုအပ်ပါတယ်ဥပမာအားဖြင့်ကို့အစားကိုဘလို့နီးနဲ့အကောင်းဆုံးဖြစ်အောင်လျှော်ရမလဲဒါမှမဟုတ်ကို့အချိန်ကိုဘလို့နီးနဲ့အကောင်းဆုံးဖြစ်အောင်သုံးရမလဲပိုက်ဆံငွေစုနီးနီလန်းကိုဘလို့လေ့လာသိယူရမလဲဒါမှမဟုတ်ကိုခင်မင်းရင်းနှီးသောသူတွေကကို့အတွက်မှန်ရဲ့လားဤသင်္ကန်းစာများသည်သင်၏နားလည်မှုကိုပုံမတိုးတက်စေမှာဖြစ်ပြီးစိတ်ဖိစီးမှုများနဲ့ရှုပ်ထွေးနေသောသင်အတ္တတာမှအနှဲငယ်လျှော့နှဲစေမှာဖြစ်ပါတယ်ဤသင်္ကန်းစာများမစခင်သင်အကြံကိုသင်အရင်လေ့လာပါဤလူမျိုးကျွမ်းကျင်မှုလေ့လာရ၌ကိုကိုကိုသိရှိခြင်းသည်အလွန်ပင်အရေးကြီးပြီးအထောက်အကူဖြစ်စေပါသည်ကျွန်ုပ်တို့မသိသောအရာကိုသင်ယူတဲ့အခါမှာကိုမကျွမ်းကျင်သောအရာများနဲ့လေ့ကျင့်ဖို့လိုအပ်သောအရာများကိုကိုသိဖို့လိုအပ်ပါသည်အမှန်တိုင်းပြောရမယ်ဆိုရင်ကိုကိုကိုအာယုံဆိုင်မှုဆောင်ထိန်မှုနဲ့နားလည်မှုများဟာကိုယ့်အကြောင်းကိုလေ့လာသင်ယူခြင်းဟုယူဆလို့ရပါတယ်။ကိုယ့်အကြောင်းကိုလေ့လာသင်ယူခြင်းဆိုတာသင်သည်သူတစ်ပါးတို့၏နေပုံထိုင်ပုံနှင့်အခြေအနေများတုံ့ပြန်မှုသတိပြုမှုပုံကိုဆိုလိုချင်တာဖြစ်ပါတယ်။သင်အားပျော်ရွှင်စေအောင်လုပ်နိုင်သောအရာများအတိအမှတ်ပြုခြင်းသည်ကိုယ်ဘဝမှာဘယ်အရာကိုအနှစ်သက်ဆုံးလဲဆိုတာဖော်ထုတ်နိုင်ခြင်းဖြစ်ပြီးသင်အချိန်ကိုအကောင်းဆုံးဖြစ်အောင်အသုံးပြုသွားနိုင်မှာဖြစ်ပါတယ်။သင်ရုံးကနေရသောအရာများကိုသတိပြုမိခြင်းဒါမှမဟုတ်သင်အားနောက်နေစေသောအရာများကိုရှောင်ကျဉ်ခြင်းများဟာသင်၏အကြောက်ဆုံးသောအရာကိုပြသသွားတာဖြစ်ပါတယ်။အောက်ပါမိကုများကိုအချိန်ယူစဉ်းစားပြီးသင်နဲ့သင်၏အတွေ့အကြုံများကြိုက်အောင်ဖြေဆိုပေးပါသင်အကြောင်းသိသလောက်ဖြေဆိုပြီးသင်အားသင်၏တငယ်ချင်းသို့မဟုတ်သင်၏မိသားစုများကသင်အကြောင်းဘလို့ပြောမလဲဆိုတာစဉ်းစားပါကိုအကြောင်းကိုလေ့လာရမှာသိတဲ့နဲ့မိကုများကိုအကြောင်းကိုပြောတာကြိုက်နေသက်ပါသလားဘာကြောင့်ကိုယဉ်ကျေးမှုနဲ့ကိုကိုကိုဂုံယူမိပါသလဲသူများကကိုအကြောင်းဘာအကျိုင်းနဲ့သက်ဆုံးလဲကိုအကြောင်းကိုဘာအကျိုင်းနဲ့သက်ဆုံးလဲကိုအနာဂတ်အတွက်ဘာအလိုရှိဆုံးလဲငွေကိုဘယ်လိုသုံးရမလဲတင်းငယ်တဲ့ပစ္စည်းများကြီးကိုဝယ်မလားဒါမှမဟုတ်
လိုချင်တာမရမချင်းငွေစုရမလား။ကိုစိတ်ဆိုးတဲ့အခါကိုကိုပဲရာကကူညီပေးသလဲ။တငယ်ချင်းပဲဖြစ်ဖြစ်မိဆွေအကြာဆက်ဆံရေးများဟာဘာကအရေးကြီးဆုံးလဲ။ဘယ်ရာမှာငါအားတန်တယ်လဲ။ဘယ်နေရာမှာငါအားနေလဲ။ကောလိတ်တဲ့ရင်ငါဘာတင်ယူချင်တယ်လဲ။ငါဘာစိတ်ဝင်စားလဲ။